letter စိတ်မှာခွန်ရှိရှိကွန်ကိုဖုန်းဆက်မေးမြန်းတဲ့အများပြည်သူတွေရဲ့ကျန်းမာရေးဆိုင်ရာမေးခွန်းတွေကိုအခမဲ့ပြန်လည်ဆွေးနွေးဖြေကြားပေးသွားမှာပဲဖြစ်ပါတယ်။မင်္ဂလာပါခွန်ရှိရှိကွန်ကျန်းမာရေးကောစင်တာနဲ့ကြိုဆိုပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးပါများကူညီပေးရမလဲရှင်။ကျမတို့ပတ်သက်ပြီးဖုန်းဆက်ပြီးတော့အခမဲ့မေးရတာဆိုဆက်ကြည့်အောင်ဗျ။အာဟုတ်ပါတယ်။ကျမတို့ခွန်ရှိရှိခွန်ဖုန်းနံပါတ်လေးကို Atom Single လေးနဲ့ဖုန်းဆက်မယ်ဆိုရင်ဖုန်းပေတဲ့တပြားတစ်ချက်မှမကုန်တဲ့အပြင်ဆောင်ဝင်တွေကနေ Free of Charges နဲ့ပြန်လည်ဆွေးနွေးပြချပေးရပဲဖြစ်ပါတယ်။ဗမာမေးချင်လို့ပါလဲရှင်။ဟောကျွန်တော်ကလေအသက်ကြီးလာတဲ့အခါကျတော့ချီလေးလက်တွေထူမှကျင်တာမကြောက်မှဖြစ်တတ်ပါဘူး။အာဘာလေးဆောင်ရင် Channel လေးလောက်ရအောင်လဲဆိုတော့ပြောပြပေးပါခင်ဗျာ။ဟောဟုတ်ကဲ့ပါအတဲရွေရလာတဲ့အခါမှာခြေလက်တွေထုံကျင်တာဒီဖြစ်တတ်တဲ့ကိစ္စတစ်ခုပါပဲ။ဒါပေမဲ့ခြေလက်ထုံကျင်တဲ့နေရာမှာဖြစ်နိုင်တဲ့အကြောင်းရင်းတွေအများကြီးရှိပါတယ်။စိကျူယောဂရှိတဲ့သူတွေကလည်းထုံကျင်တတ်တယ်။အချို့ကျလည်းစိကျူယောဂအခုမှစဖြစ်ခါစားဆိုရင်လည်းထုံကျင်တာသူက first sign အနေနဲ့မြင်ရတတ်ပါတယ်။ပြီးရင်နာတာရှည်ကြောက်ကယောဂဖြစ်နေတဲ့သူတွေပြည့်ရခါကျရင်တော့အာယုံကြောမှာတစ်ခုခုဖြစ်မိတာမျိုးပေါ့။သူအများသောအားဖြင့်ကျွန်တော်တို့ကထိခိုက်မိတဲ့ trauma ရလို့ပဲဖြစ်စေဒီနောက်ကျောရိုးမှတွေမှာကျောရိုးချက်ပိုင်းလေးကအာယုံကြောကိုတွားပြီးဖြစ်မိတဲ့အခါမျိုးမှာလည်းခြေလက်တွေထုံကျင်တာမျိုးဖြစ်တတ်တယ်။တချို့ကျလည်း infection တွေဝင်လာကြောင့်တချို့ကျလည်း toxin လို့ခေါ်တဲ့ဒီအဆိတ်တွေပေါ့နော်အဆိတ်တောက်တွေကိုယ်သာစားတဲ့အစာတောက်ထဲမှာပါဝါလို့ exposure ဖြစ်လို့လည်းဖြစ်နိုင်ပါတယ်။များသောအားဖြင့်ကအသက်အရွယ်55 50 60အဲ့လိုဝင်းကျင်လောက်ရောက်ပြီဆိုရင်တော့ vitamin B deficiency လို့ခေါ်တာပေါ့နော် vitamin B ချို့တဲ့တာကြောင့်ကိုယ်စားတဲ့အစာတောက်ထဲမှာ vitamin B လုံးလောက်မပါတာကြောင့်ဖြစ်တတ်တယ်။တချို့ကျလည်းငယ်ငယ်ရွယ်ဒါပေမဲ့အရက်တောက်တာများတဲ့အခါမှာအစာတောက်ကို balance ပြအောင်မစားနိုင်တဲ့အခါမှာ vitamin B ဓာတ်တွေချို့တဲ့ပြီးတော့ခြေလက်တွေထုံကျင်တာမျိုးဖြစ်တတ်ပါတယ်။အခုဦးလေးမေးသွားတဲ့ case မှာဆိုရင်တော့ကျွန်မကတော့ peripheral neuropathy လို့ခေါ်ပါတယ်။အာယုံကြောအားနည်းတဲ့ယောဂါလို့ပဲပြောရမှာပေါ့။ခြေလက်တွေမှာရှိတဲ့အာယုံကြောလေးတွေက vitamin B ဓာတ်တွေချို့တဲ့ပြီးတော့ကျင်တာတွေထုံတာတွေတချို့တွေဆိုရင်နာတာကျင်နာတာတွေပါ။အဲ့လောက်ထိဖြစ်လာနိုင်တာကိုတွေ့ရပါတယ်။အဲ့တော့ဦးလေးကဒီလိုလက်တွေထုံတာကျင်တာအပြင်တခြားသောလက္ခဏာတွေနဲ့ဥပမာအာစီးတွေပါတွေဝမ်းတွေမတော်နိုင်မထိန်နိုင်ဘူးပေါ့နော်စီးထွက်ကြတာမျိုးတွေရှိရဲခြေထောက်တွေကပိုပြီးတော့ပျော့လာတာမျိုးလမ်းလျှောက်ရခတ်တာမျိုးရှိတယ်ဆိုရင်တော့ခုလိုမျိုးကောဆက်တောင်မေးတာမျိုးမဟုတ်ဘဲနဲ့နီးစရာကျန်းမာရေးဆေးရုံသွားဖို့တော့အကြံပေးချင်ပါတယ်အဲ့လိုမဟုတ်ဘူးထုံတာကျင်တာလေးတွေပဲဖြစ်တယ်ဆိုတော့အကြံပေးချင်တာကိုစားတောက်တဲ့အစားအသောက်မှာဗီတာမင် B ကျွဲဝတဲ့အတီအရွယ်အသားငါအစိနဲ့ whole grain လို့ခေါ်တဲ့အစိနဲ့ပါရာတွေကိုစားစီခြင်းပါတယ်ကိုကအဲ့လိုမှမစားနိုင်ဘူးဖြစ်ဆိုရင် vitamin B အုပ်စုပြည့်ဝပါဝင်တဲ့ supplement ဖြစ်ဆက်ဆေးတွေကိုတောက်ပြီးလို့ရပါတယ်အစားစားပြည့်ရခြင်းတစ်လုံးတစ်နေ့တစ်လုံးတောက်ပြီးတော့လုပ်သွားလို့ရပါတယ်တကယ်လို့ဦးလေးကဆေးလိတွေအရက်တွေလည်းတောက်နေမယ်ဆိုရင်တော့ကျွန်တော်တို့ရက်ဖို့အကြံပေးခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဆေးလိတွေသွေးကြောလေးတွေကိုတွားပြီးထိခိုက်ပျက်စီးစေတဲ့အတွက်သွေးကြောလျှောက်တာနေဝါးတွေသွေးကြောတွေပျက်စီးသွားရင်လည်းခြေလက်တွေထုံကျင်တာမျိုးဖြစ်တတ်တယ်အာယုံကြောကြောင့်မဟုတ်ဘဲသွေးကြောကြောင့်လည်းဖြစ်နိုင်တယ်ဒါကြောင့်မလို့ဆေးလိတောက်နေရင်ရက်ပါအရက်တောင်ရင်လည်းတက်နိုင်သမျှလျှော့ဖို့အကြံပေးခြင်းပါတယ်နောက်တစ်ခုကတော့ကိုယ်လက်လေးချိန်ခံမှန်မှန်လုပ်ဖို့ပါကိုယ်လက်လေးချိန်ခံမှန်မှန်လုပ်ခြင်းအပြင်သွေးလက်ပတ်မှုလည်းကောင်းစေတယ်နောက်တစ်ခုကတကယ်လို့ကိုကအာယုံကြောလေးတို့ဖိမိနေတာမျိုးရှိရယ်ဆိုရင်လေးချိန်ခံနေလုပ်တဲ့အခါမှာပြန်ပြီးကောင်းသွားနိုင်တယ်အထူးသဖြင့် trauma case တွေတီးပေါင်း case တွေမှာဆိုရင် physiotherapist လို့ခေါ်တဲ့ဒီပညာရှင်တွေကဆိုပြီးလေးချိန်ခံတွေကိုတည်တည်ကြာ train မိရယ်သင်ပေးတယ်ဒါမှမဟုတ်လေကျမတို့ဒီ YouTube လေးတွေမှာကြည့်ပြီးတော့ကိုယ်လက်လေးချိန်ခံတွေလိုက်လုပ်ပေးခြင်းအားဖြင့်ထုံထားခြင်းနဲ့အကျောညက်တာတွေကိုတတ်တာပြီးမှာပဲဖြစ်ပါရှင့်ကဲအခုလိုမျိုးဟိုကျမိုင်းနဲ့ပတ်သက်ပြီးတော့တခုခုသတိရလိုက်တာနဲ့ခွန်ရှိရှိကိုဖုန်းဆက်မေးမြန်းပေးရအတွက်ကျေးဇူးတင်ပါတယ်ဒီလိုမျိုးခွန်ရှိရှိကိုအတမ်စင်ကနဲ့အခမဲ့ဖုန်းဆက်ဆွေးနေတဲ့အတွက်လစဉ်ကျမိုင်းရဲ့စုလက်ဆောင်ကြီးတွေအပြင် Grand Suji အနေနဲ့တိန်90တန်မှုရှိစေကုသခွင့်နဲ့ရရှိနိုင်တယ်ဆိုရလဲဦးလေးကိုတင်ကောင်းပါလိုက်ပါစီရှင်ကျမဒုက္ခနဲ့ပြည့်စုံပါစေဒီလိုမျိုးကျမိုင်းနဲ့ပတ်သက်ပြီးတင်ကိုယ်တိုင်ဆရာဝန်နဲ့အခမဲ့ဒါရိုက်ဆွေးနေမေးမြန်းခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်ခွန်ရှိရှိကို Atom Single နဲ့အခုပဲဖုန်းဆက်ပါ